ဘောမောက်အဲ့မှာဒီဘောမောက်ကိုဒဗလဘအရှင်မှာဒီဘောမောက်ကိုဒီဘောမောက်ကိုအုံအုံပေးရမယ်ပေါ့နော်ဟိုဟာစိမ့်ပေးရမယ်အုံအုံပေးရမယ်ပေါ့နော်အဲ့ဆိုဖုံးကရှက်ရှင်းတရားပါဆန့်ပြည့်တယ်ပေါ့နော်အဲ့ဒါကိုပြောတာပါရှင်ယောငါသူပြောတဲ့ဒီဘောမောက်ငါရှာလုံးမတွေ့ဘူးဒီဘောမောက်ကဗမာရောင်းတာဒီဘောမောက်ကဗမာရောင်းတာအဓိကဟာလန်ကွာတလားဟာလန်မန်ချက်စတာမြို့ရောက်လာတာအဲ့ဒါအဓိကပြဿနာပြောင်းမောင်မီမစနဲ့ကွာမငိုချင်းလာကြီးမရတော့ရေရှင်လှုပ်ရှင်နေတာမရတော့လက်တီးရာနေဆိုโอเคအားလုံးပဲစီစီဆော့ဆော့အဲကျွန်တော်မျူစစ်ဗီဒီယိုလေးနဲ့စမယ်မျူစစ်ဗီဒီယိုလေးနဲ့ကစားနေတယ်ဆိုလို့ဒီဟာကအစအဆုံးမထွက်သေးဘူးလို့တော့ပြောတယ်ဒါတီဇာလို့ပြောတာပဲအဲကျွန်တော်လာပို့ထားတာကိုပညာရဲ့ good day တဲ့ကျွန်တော်ကြည့်တော့မကြည့်ရသေးဘူးကာလာကတော့ sound good နေတယ်နော်စိမ့်ဆုံနေတာပဲစေအကြောင်းမသိတဲ့လူမျိုးလေးပါအပြူမြင်တိုင်းလေးမစ်တက်ပါကွာအရှော်ကြီးကကြောက်စရာကြောရည်တော်ချမ်းတယ်ကြောရည်တော်ချမ်းတယ်စေအကြောင်းမသိတဲ့လူမျိုးလေးပါအပြူမြင်တိုင်းလေးမစ်တက်ပါဗျာဒါကတော့အိမ်မနဲ့ထဲတယ်နော်ဟိုးနောက်မှာအကောင်းကောင်းရောက်ဖူးတာပေါ့အပလေးငါကောင်းပါလိမ့်နေခဏခဏရောက်ယူတာလုံးနေလူမျိုးလေးပါအတဲတွေလည်းမခွဲတဲ့တဲတူပါအခြေအကြောင်းတွေ့တိုင်းဒီရင်ထဲမှာအိမ်မပျော်စားမွေအသေးလိုက်ဖို့မို့ယောခရမ်းသီးတွေကိုဓာတ်နဲ့လှီးနေတာလားဟုတ်လားအာယောအိုင်ဒီယာကြီးရာအိမ်မပျော်စားမွေအသေးလိုက်ဖို့မောအချင်းနဲ့ချီတည်တဲ့လူမျိုးလေးပါချင်းနိုင်မဲတရားလောက်တော့ရှာမဲဒီထဲမှာ ice cream ကြိုက်တဲ့လူတွေเนาะဒီထဲမှာ ice cream ဟိုဘောကျွန်တော်တို့ driver ရောအဲဒီကတချင်းဆိုတဲ့ညီလေးလောက်အကိုကြီးလားသူ့ကိုစော်ကားတာမဟုတ်ပါဘူးကျွန်တော်တို့နော်ကျွန်တော် reaction သမားဆို react လုပ်တာပါဘိုင်ပြပြောကျွန်တော်ဒီခရမ်းသီးစားမှာတော့ ice cream စားမှာတော့နည်းနည်းတော့လမ်းတော့လမ်းဆန်စုကုတ်ဟာလာမန်ခဏတည်းကွတ်တယ်နော်အပီးဝိုင်လာအပတ်လေးနောက်နေ့ကခရမ်းသီးရေခဲမှုစားမှာတော့လည်းလမ်းตายอย่างนี้ดินี้สเปนพี่ๆนี่เนาะเฮ้ยตายอย่างงาโนในไกลโลเมตร80มาวนี่เด้ออีกตัวกว่าตะฮะเล่นๆๆๆกิโลเมตร80หลูပြောไล่ตาล่ะหรอตายอย่างนี้ดินี้สเปนพี่ๆนี่เนาะเฮ้ยตายอย่างงาโนในไกลโลเมตร80มาวนี่เด้ออีกตัวกว่าตะฮ่าหย่องนี่หย่องนี่สเปนกิโลเมตร80อีอ่ะတော့မဟုတ်သေးဘူးလို့กว่าหย่องนี่แหละมินูอ่ะမဟုတ်တော့ဘူးกว่าอ๊าๆมินูนี่กว่าဒီပုံစံเนี่ยအမြန်လမ်းမသွားနေလေกิโลเมตร80တယ်กว่าหย่องงาအကမောင်းနော်ဘာငါအဲ့လောက်နင်းရင်ငါနည်းနည်းလန့်နေတယ်ဟဲ့ရောဇော်လေးဆမိမောက်ပြီးဆုံးသွားပြီကွာဆမိပါလာကြောနေရဇော်လေးကအနောက်မှာလေကွာလိုက်ရယ်ဘယ်ရောက်အောင်လဲတော့ဘာချစ်ဖို့ကောင်းပါတယ်အဲကျွန်တော်ထင်တာတော့ကီလိုမီတာ80နဲ့မီတာ80ပဲမီတာ80နဲ့ဒီရှိကကီလိုမီတာနဲ့ပဲမှားသလားဒါမှမဟုတ်လေကီလိုမီတာနည်းနည်းဘာရှော့လိုက်လေတာကြီးမင်းဆပိုင်းရင်ကီလိုမီတာ80နင်းနေဆိုတော့အာမပေါ့ဘူးနော်ตายอย่างนี้ดินี้สเปนพี่ๆนี่เนาะเฮียตายอย่างงาโนในไดกิโลเมตร80มาวนี่เหรออีสิบกว่าตะฮ่ากิโลเมตร80เด้เฮ้สเปนโออปัดเลยฮ่าเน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 ๆคนไหนดีมาๆงาอ๋อดีมายีได้ล่ะเว้ยกว่าสนิทฮะฟงอา 100% อามะตวยแม้ปี้ออกหลุดแต่นี้เด้ฮะฮะมิงลาบาရှင်อกูฟงอาเนนี่แหละพ่อโหเตียบาสั่นโหအာမသွင်းမဲ့နဲ့ပြန်ပြည့်တဲ့နီလာရှိတယ်အဲ့ဒါဘာလဲဆိုတော့ပထမဦးဆုံး developer option ရှိရမယ် developer option ကဖုန်းတိုင်းမှာဖ
ဖုန်းမှာမပွင့်သေးဘူးဆိုရင်ပေါ့နော်ဟိုအပေါ့ဖုန်းဆိုဖုန်းမှာဘဲဘာရှင်ပေါ့နော်ဘာရှင်တို့ကျမတို့ MI ဖုန်းတွေမှာဆိုရင်တော့ဘာရှင်ကို3-4ခါတော့နှိပ်ပြရကျမဖုန်းတွေမှာဆိုဘေးနံပါတ်ကို3-4ခါတော့နှိပ် developer option ပေါ့တယ်အဲ့ဆိုလို့ရှိရင် additional setting နဲ့ကနေပြီးတော့ additional setting နဲ့ကိုဝင်ပေါ့နော်ပြီးလို့ရှိရင် developer option နဲ့ကိုဝင် developer option ပေါ်ပြီးဆိုလို့ရှိရင် demo mode အဲ့မှာ demo mode ကို developer option မှာ demo mode ကိုဒီမောမောကို on ပေးရမယ်ပေါ့နော်ဟိုစိမ့်ပေးရမယ် on ပေးရမယ်ပေါ့နော်အဲ့ဆိုဖုန်းကရှက်ရှင်း 100% ပြည့်တယ်ပေါ့နော်အဲ့ဒါကိုပြောတာပါရှင်ပြောငါသူပြောတဲ့ဒီမောမောငါရှာလုံးမတွေ့ဘူးဒီမောမောကဗမာရောင်းတာဒီမောမောကဗမာရောင်းတာအဘောဒီမောမောကဒီမော MODE နော်ရပါတယ်အဲ့ဒီဟာရတယ်ရတယ်ဆိုတာက100% တော့ဖြစ်တယ်ဒါပေမဲ့အဲ့ဒီ 100% ကအဲကျွန်တော်တို့အားသွေးသလိုမျိုးဖြစ်တဲ့ 100% မဟုတ်ဘူးဟိုဘယ်လိုပြောရမလဲဆိုတော့ phone အတွက်သူကတီးတန်ပေါ့နော်ဒီပြန်ပြည့်အောင်လုပ်ပေးတဲ့အဲ့ဒီ system တစ်ခုပါသူပြောတာလည်း 100% ပြောတာသူလည်းမှန်ပါတယ်နော်ကျွန်တော်တို့လည်းမှန်ပါတယ်ဝါသနာပိုင်တော့ live လုပ်ကြည့်ပေါ့နော်အားအပြည့်မသွင်းဘဲနဲ့ 100% ပြည့်တယ်နေဟုတ်တာပါညက်လက်တိုင်ငါကြိုးကြီးမြင်နေရတယ်တာရဲ့ဒီမှာเนาะအာမင်းတို့လည်းမကြီးနဲ့မင်းတို့လည်းမကြီးနဲ့ဒီအချီကြိုးလေးကိုနည်းနည်းလေးလျှော်ပေးလိုက်အကတ်တေဟောဒေးဗစ်ကိုပါပြီးရဲ့တပည့်ဒေးဗစ်ကိုမာဘူးလုံးဝအတီနော်ရုတ်တီနေနော်ရုတ်တီတော့မှချိုးရတောင်ပြန်နေတယ်ဟာရမင်းအဲ့လိုမပြောနဲ့လေကွာအဲ့နေနေဟာကျွန်တော်တို့ကရည်သားလေးတွေကြားတယ်မှာပေါ့နော်ကျွန်တော်တို့ဗီဒီယိုကောင်းကောင်းလေးတွေအမြဲတမ်း edit တက်တယ်ကျွန်တော်တို့က TBR ပါအဲ့သူ့လူကိုလေးပါတဲ့ဗီဒီယိုလေးတွေကောင်းပါတယ်အဲ့ဘယ်လိုပြောရမလဲဆိုတော့ကောင်းတာလေးတွေသူရှာနိုင်တာပေါ့နော်ဟိုတော်တော်ရှာနိုင်တယ် search ကိုသူတော်တော်လေးရှာနိုင်တယ်ဒီဗုဒ္ဓဘာသာရဲ့ Christian ရဲ့ဟိုဘက်ကဒီဟိန်းနူလားမွတ်စလင်လားဒီအဲ့လိုမျိုးဘာသာကြီးခုခေါင်းဆောင်နေပေါ့နော်အဲ့ဒါတွေကိုဝိုင်းတယ်ပြီးတော့ debate ပေါ့နော် debate ရတော့သိတဲ့အတိုင်းကျွန်တော်တို့ကလူကြီးတွေတော်တော်များများတော့သိပါတယ်ကျွန်တော်တို့အရင်ကြိုက်တဲ့ season တွေထဲမှာအဲ့ debate လည်းပါပါတယ်ပေးခြင်းတဲ့ message တော့ဘာသာတရားတိုင်းကတော့ကောင်းတယ်ပေါ့နော်ဘာသာတရားတိုင်းကအကုန်ကောင်းတယ်မကောင်းတာလို့ဖို့ညွှန်တဲ့ဘာသာဘယ်ဘာသာမှမရှိဘူးအဓိကမကောင်းတာကလူတွေမကောင်းတဲ့အကြောင်းကိုအားလုံးကပြီးပြောထားတာတွေပါအရင်ကောင်းပါတယ်နှစ်မိနစ်ပဲရှိပါတယ်ဘာသာအချင်းချင်းဆိုတဲ့နေရာမှာဘင်းတို့ဖျားရတာရန်ဖြစ်နေတာမဟုတ်ဘူးဘယ်တရားဘယ်ဖရားမဆိုဘယ်ဘာသာကိုပဲအမည်နာမကိုးစားပြုဖရားတွေဟာလူအကျိုးစီးပွားအတွက်ပေါင်းကျိုးတွေကိုခေါ်ကြခဲ့တယ်မိမှခဲ့ခရစ်တော်ရဲ့အဆုံးအမတွေထဲမှာရှိတဲ့ခါခရစ်တော်ဖရားကပြောလဲဆိုတော့မင်းတို့ရဲ့အမြင့်မြတ်ဆုံးဖရားကိုချစ်ရမယ်ချစ်ချင်းမြတ်တာထားအမြင့်မြတ်ဆုံးဖရားကိုချစ်ချင်းမြတ်တာထားတာနဲ့တစ်ထပ်သေးပဲတဲ့လူသားအချင်းချင်းကိုလည်းချစ်ချင်းမြတ်တာထားကျွန်တော်တို့မှာဟိုယန္နေမဖြစ်ဘူးလို့မပြောဘူးယန္နေဖြစ်ခဲ့ပါလေတမိုင်းဥစ္စာတွေကတို့တော့လူမျိုးကိုအကြောင်းပြု၍ဘာသာကိုအကြောင်းပြု၍မဖြစ်ခဲ့ကြပါဘူးเนาะလူမျိုးကိုအကြောင်းပြု၍ဘာသာကိုအကြောင်းပြု၍ဖြစ်ရခြင်းသည်မတမာသူများကဘာသာရေးတရားကို hijack လုပ်လူကြမ်းစီးတယ်ဟုတ်တယ်ဟုတ်တယ်ဒီမှာပို့ဆိုးတာဗောနော်မြန်မာနိုင်ငံမှာပို့ဆိုးတာအလုံးကဘာကြောင့်လဲဆိုတော့ဘယ်လိုပြောရမလဲစာပေလေးလာဖို့အားတွေနည်းကြအကောင်ပါတာဘာလို့နည်းတယ်လဲဆိုတော့အိမ်ရဲ့စီးပွားရေးပေါ့နော်ကျွန်တော်ဝင်ငွေခွင့်လန်းနေအိမ်ရဲ့စီးပွားရေးတွေကဒီတနေ့လောက်တနေ့စားတွေများတဲ့အတွက်ကြောင့်မလို့ကိုယ့်အတွက်ကိုအုံနောက်ဝန်းစာဖြည့်ဖို့အတွက်ကိုအချိန်မပေးနိုင်ကြအောင်အဲ့ဒီတော့မြန်မာပြည်သူပြည်သားအားလုံးနဲ့မှရာခိုင်နှုန်းအားဖြင့်တော်တော်များများကဘ ഹു တုတပိုင်းဆိုင်ရာမှာအားနေကြအဲ့တော့အဲ့ဒီလူတွေကအဆိုပါကုဏကပြောတဲ့အတိုင်းလဝကြီးအုပ်လို့အဆင်ပြေသွားတာပေါ့နော်အဲ့ဒီလူတွေများတော့ဟိုဟာနဲ့လှုပ်လိုက်ဒီအနဲ့လှည့်ပြီးလှုပ်လိုက်တော့အဲ့မှာသွေးတွေကွဲကုန်တာဘာသာတရားတိုင်းကကောင်းတယ်မကောင်းတာလူနော်နိုင်ငံရေးကရိယာဖြစ်တဲ့ political tool ဖြစ်တဲ့အတုံးချတယ်ဟိန္ဒူဘာသာမှာရောဘယ်လိုမျိုးဆုံးမရှိပါပတ်အကုသို့ကိုရှောင်ရှားရမယ်သူတို့ဘာဒုက္ခရောက်အောင်မလုပ်ရဘူးဒုက္ခကနေကယ်တင်ရမယ်ပြီးတော့အကျမ်းမဖက်ရဘူး foundation ကျွန်တော်တို့ကိုင်းနေရမယ်ဘာသာမတူဘာသာကွဲပြားတဲ့ဘာသာရေးကောင်းဆောင်လေးတွင်ဟိန္ဒူဆရာကဓမ္မဆရာကအုံညောင်းပြီးတော့သူ့ရာပြင်အောင်သင်ကြားရမယ်အမိမြေကြီးကခလုံးကွင်းပေးထားတယ်အစားအစာတွေပေးထားတယ်ကျွန်တော်တို့ဒီမြေဒီရေ
ဒီနိုင်ငံရဲ့ကျေးဇူးတရားကိုသိရှိနားလည်ရမယ်။ဝိသေသလက္ခဏာ၊ကွဲပြားခြားနားမှုတွေရှိပါမယ်။ကွဲပြားခြားနားမှုတွေကိုတူညီအောင်ဘလို့ပုံညှိမလဲ။ဘာသာတရားတိုင်းဘာသာတရားတိုင်းကမေတ္တာ၊ကရုဏာ၊မုဒိတာ၊ဥပေက္ခာနဲ့သွားနေကြတယ်။ဒါတွေကိုဘုံထုတ်မယ်။ဒါကြောင့်မလို့ငြိမ်းချမ်းရေးတစ်ခုကိုဆောင်ရွက်မယ်ဆိုရင်ကိုကငြိမ်းချမ်းရေးဆောင်ရွက်မယ်လို့ဆိုကိုပါပေးနိုင်မလဲ။စဉ်းစားပါ။ကျေးဇူးတင်ပါတယ်။โอ้ဒီတဲမှာလဲအဲ့ဒီဗီဒီယိုကြည့်တော့ကျွန်တော်ထင်တယ်လာဟုံးပါသလားဘာဖြစ်ပြဲတို့ညာဖြစ်တယ်တို့အဲ့ဒါတွေကိုထားဟိုကြံတဲ့ဘာသာရေးထိကေအောင်တို့ဘာတို့ညာတို့အဲ့ဒါတွေပြောတာမဟုတ်နော်ဘာသာတိုင်းကကောင်းတယ်မကောင်းတာလူဆိုတာကိုပြောချင်တာသိလားဟုတ်တယ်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 ကွာဟုတ်တယ်ပါတယ်အခုကိုကြီးဟာကိုကြီးဘယ်လိုပြောလို့ဒီကောင်းနေရာငါလူကြီးကကျိုးတော့ဘာကိုမြည်ရင်မချိုးရချမ်းချိုးခိုင်းလာငါစိတ်ချိုးရဟာဆောက်ရမ်းပါရိုက်တာဆောက်ရမ်းပါရိုက်တာရဟာကိုကြီးငါကြောက်တဲ့လားမင်းတို့ကကုန်းပေါ်လားငါမင်းတို့ရဲ့အရင်ရောက်နေဟောဟုတ်တယ်ကွာဒီလိုလိုလေးကူပဲဒီမှာတော့ဟာကိုကြီးအာဒီကဟာလန်ကွာသိလား ဟာလဲမက်ဂျစတာမြို့ရောက်လာတာအဲ့ဒါအဓိကပြဿနာပဲဆိုတော့အားလုံးပဲချင်းပေးခဲ့တဲ့ကျေးဇူးများကြီးတင်ပါတယ်ဒါပဲတက်တာကိုကြိုက်လို့သောက်တဲ့သူစိတ်ကြောကြလို့သောက်တဲ့သူစိတ်ငြင်းတယ်မူသမား